Okay, navigation door ကျွန်တော်ဆက်တက်လုပ်ပြီးတာအရင်တင်ခန်းသားမှာအောင်မြင်သွားပြီ navigation door ကိုဆွဲကြည့်လိုက်ရင်ဒီလိုထွက်လာအောင်မယ်ဆိုတော့တွေ့ရနိုင်မယ်ဒီနားလေးကဆွဲရတယ်တွေ့ဟုတ် align ဝါဒီတော့မထွက်လာဘူးဆွဲ there we go အဲ့တော့ navigation door ကကျွန်တော်ရပြီရပြီဆိုကျွန်တော်ဘာလုပ်တော့မလဲ navigation door နဲ့ကျွန်တော်ဒီဘက်မှာလုပ်ချင်တဲ့လုပ်ငန်းတွေနေအားလုံးပေါ့အခုကျွန်တော်ဘလို့ရှိနေပြီဆိုတော့ဒီထဲမှာကျွန်တော်နောက်ပိုင်းကျ recycler view နဲ့ဒီမှာ content တွေတွားထည့်မယ်အဲ့ဒီ content တွေကိုနှဲ့ရင်သူတို့နဲ့ပတ်သက်တဲ့စာမျက်နှာကိုရအောင်ဆိုကြပါဆိုကျွန်တော် website တခုဆိုရင်ဒီမှာ home page ရှိမယ် about page ရှိမယ်language page ရှိမယ်စသဖြင့်ပေါ့ဗျာနော် login page ရှိမယ်အဲ့လို page တွေကိုတစ်ချက်နှိပ်လိုက်တာနဲ့အဲ့ဒီ page ရှိရဲ့ link တွေဒီထဲမှာရှိနေမယ်အဲ့ဒီ link တွေကိုတစ်ချက်နှိပ်လိုက်တာနဲ့ညာဘက်ကကျွန်တော်တို့ရဲ့8 page နဲ့ pass တက်ဆိုင်နဲ့စာမျက်နှာကိုရောက်သွားမယ်အဲ့တော့ပြောချင်တဲ့အတိတ်ပဲပါတယ်လေကျွန်တော်တို့က navigation drawer နဲ့ main corner နဲ့တွဲပြီးအလုပ်လုပ်ဖို့လိုရတယ် navigation drawer မှာဒီဆောက်တမျှ link တွေပေးထားတမျှတန်ဖိုးတွေအားလုံးနဲ့အချက်လက်တွေကိုဟိုဒီ main corner ကဖော်ပြပေးဖို့လိုရတယ်အဲ့တော့နှစ်ခုတွဲပြီးအလုပ်လုပ်ရမယ်ပေါ့လုပ်လို့ရမယ်ဆိုတော့ကျွန်တော်စပြီးတော့ hey fragment drawer fragment ဆိုတော့ကျွန်တော် navigation drawer နဲ့ပတ်သက်တဲ့ fragment နဲ့အဲ့ဒီဒီမှာတော့ဘာမှမထည့်ဘူး text view ပဲအဲ့ဒါနဲ့ကျွန်တော်တို့ဒီဘက်က main နဲ့တွဲမယ်အဲ့တော့ကျွန်တော်ကမတွဲငယ်ဒီမှာကျွန်တော်အယောင်လေးတစ်ခုတွဲလို့ဒီနင်းညူယောင်ကြီးကတအားရုပ်ပြက်နေတော့တခြားအယောင်ပါပြောင်းအောင်ကောင်းမလဲလို့ကြည့်လိုက်မယ်အာဒီအယောင်ဆိုရင်ရောအာ2ဆိုပြီးတော့နှိပ်လိုက်ရင်အာဒီအယောင်တော့မစိုး good အဲ့တော့နံပါတ်1ပါလို့ရမလဲဆိုတော့ hey navigation drawer class နဲ့ကျွန်တော်တို့ရဲ့ main ရဲ့ဘာလဲ main မဟုတ်ပါဘူးပြောရင်းဆိုရင်းနဲ့ main နဲ့ကျွန်တော်တို့ရဲ့ဒီ main.xml ကို host လုပ်ထားတဲ့ main.java class နဲ့ဘောနော်တော့တွေ့ပြီမယ်တော့ဘာလို့ရမလဲအဲ့ navigation drawer fragment ကျွန်တော်တို့ရဲ့ navigation drawer ကို host လုပ်ထားတဲ့ drawer fragment မှာ drawer fragment ရဲ့ object ကိုဆောင်ရမယ် alpha drawer fragment diw ရဲ့ drawer frag frag x equal to အေးမြန်တို့ကျွန်တော်တို့ကဘယ်ကနေ call တို့ drawer fragment နဲ့ပဲကျွန်တော်တို့က getting လုပ်ထားမယ်ဘယ်ကနေရှာမလဲဆိုတော့ကျွန်တော်တို့က get support supported get supported fragment manager supported မဟုတ် support get support fragment manager. ဆိုပြီးတော့အဲ့ကနေမှကျွန်တော်တို့ file fragment by id r.id. ဆိုပြီးတော့ကျွန်တော်ရဲ့ fragment ကိုလှမ်းရှာမယ်ကျွန်တော်ရဲ့ fragment ကိုကျွန်တော်တစ်ချက်ပြန်သွားကြည့်မယ်ဆိုရင် fragment.drawer.xml fragment_drawer.xml ရှာမယ်ဆိုရင် sorry မဟုတ်ဘူးဒီမှာမဟုတ်ဘူး main.xml မှာတစ်ချက်ပြန်ကြည့်မပွင့်လားဘောဘာလို့ဟန်းလားအဲ့တော့ကျွန်တော် main.xml ကိုဖွင့်နေတာလာပြီအဲ့တော့ main.xml လာကြည့်မယ်ဆိုကျွန်တော်တို့ဒီ fragment ကိုကျွန်တော်လမ်းခေါ်ပေးရမယ်အဲ့မှာ id ရှိရမယ်ကျွန်တော် id ဆိုပြီးတော့သူ့ကိုကျွန်တော်က applux id applux id diy drawer frag mn fragment လို့ပေးထားမယ်နောက်တစ်ခုကျွန်တော်တို့ဒီအပေါ်မှာဒီမှာလဲကျွန်တော်တို့က id ထည့်ထားအောင်ပဲ applux id ပြီးရင်သူ့ကိုကြတော့ကျွန်တော်က drawer_layout လို့ထည့်ထားမယ်ဟုတ်ပြီနော်အခုကျွန်တော်နံပါတ်1ရှာပေးရမှာပါတယ်လဲ fragment.fileview.id fragment ကိုရှာမှာဖြစ်တဲ့အတွက်ကြောင့် hey fragment ရဲ့ id ကိုကျွန်တော်လမ်းပြောပေးလိုက် drawer fragment ပေါ့နော် drawer fragment fragment နဲ့ဖြစ်နေ drawer fragment good အဲ့တော့ drawer fragment တခုရလာပြီအဲ့ drawer fragment ဆိုရင်ဒီကောင်က object ရပြီဆိုတော့ class တခုရဲ့ object ရရဲ့ class ရဲ့ကျွန်တော်တို့ method တွေကိုလမ်းခေါ်သုံးလို့ရလို့ပါပဲအဲ့တော့ diw ရ drawer frag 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 ကိုရပြီဆိုရင် drawer frag dot ဆိုပြီးတော့ scdupf setup ဆိုတဲ့ method ကိုလမ်းခေါ်မယ်အဲ့တော့ drawer frag ကတော့ဟုတ်ပါဟုတ်စလုံးပေါင်းမှားနေတယ် drawer frag ကတော့ဟုတ်ပါပြီ setup ဆိုတဲ့ method ကကျွန်တော်တို့ရဲ့ drawer fragment မှာလမ်းခေါ်လို့ရအောင်မရှိဘူးတို့ကဘာလဲကြိုက်ရပြောအေးရှင်ခေါ်လိုက်ကြတော့ကြိုက်ရပြောအဲ့တော့ဆက်ဆိုရင်မတက်ကကျွန်တော်ရဲ့ draw fragment တွေမှာမရှိဘူးဖြစ်တယ်မရှိတော့ကျွန်တော်တွားတီဆောင်ပေးမယ်ဒီမှာ order enter နှိပ်ပြီးတော့ဘာလဲ create method ဆိုပြီးတော့ create လုပ်ပေးလိုက်အလိုလျောက်ကျွန်တော်ဒီကနေပြီးတော့ create method နှိပ်တာနဲ့ draw fragment တွေမှာအဲ့ဒီ method ပေါ်လာလိမ့်မယ် good ဆက်ရမှတ်တာထဲမှာကျွန်တော်ဘာလုပ်မလဲနံပါတ်1လုပ်မှာကျွန်တော်က draw လေးအဲ့ဒီ draw object ကိုရယူမယ်။ဘာကြောင့်လဲဆိုခဏကြာရင်ကျွန်တော်က action bar draw toggle ဆိုပြီးတော့ action bar open လုပ်နေလား close လုပ်နေလားကိုနားထောင်ပါ။ဒီ action bar ပွင့်လာလားဒါမှမဟုတ်ပိတ်သွားလားအဲ့ဒီအချက်ကိုနားထောင်ဖို့အတွက် action bar draw toggle နဲ့နားထောင်ပါ။အဲ့တော့ action bar draw toggle object တည်ဆောင်မယ်။အဲ့လိုလိုပဲအဲ့ဒီ draw လေးယောက်ကြီးမှာဒီ draw လေးယောက်အဖြူရောင်စာမျက်နှာကြီးကအာနေပြီးတော့နားထောင်ဒီ drawer ပွင့်လာလားပွင့်လာလားမပွင့်လာလားကိုပြောပြနိုင်တဲ့အတွက် listen လုပ်ပြနိုင်တဲ့အတွက် hey drawer လေးယောက်ရဲ့ object ကိုလည်းကျွန်တော်တို့တိဆောက်အောင်မယ်။ drawer
အဲ့တော့ကျွန်တော်က private ဆိုပြီးတော့ခဏလေးကျွန်တော်ခဏရက်လိုက်မယ်ဟိုမှာတရှင်းဆိုနေလို့စနေနေလောင်လားတူးနေအဲ့တော့ private dual fragment okay private ဆိုပြီးတော့ကျွန်တော်မပါလို့ရမလဲနှစ်ချက်ရှိရကျွန်တော်နံပါတ်1ချက်ကဟဲ့ draw open လား close လားကြည့်ရပဲဟဲ့ draw open လား close လားဘယ်ကနေစောင့်ကြည့်မှလဲဆိုတော့တမီးလေးရှေ့မှာတွားနော်အဲ့တော့ဒီကောင် open လား close လားကိုကျွန်တော်တို့ကဘယ်ကနေစောင့်ကြည့်မှလဲဆိုတော့ဒီ draw လေးယောက်ကနေစောင့်ကြည့်မှဒီကောင်ဘယ်သူကစောင့်ကြည့်နိုင်အောင်မိတ်ဆွေတို့တစ်ချက်ကြည့်လိုက်ဒီမှာ hey fragment က open လား close လားကိုသူ့ရဲ့မိဘဖြစ်တဲ့ draw လေးယောက်ကနေစောင့်ကြည့်မှလေနော်အဲ့တော့ draw လေးယောက် object ခု number 1တိစောက်ပေးမယ်အဲ့တော့ private diw ရဲ့ drawer လေးယောက်အမှန်မှကျွန်တော်ကm diw ရဲ့ drawer လေးယောက်လို့ပေးထားလိုက်မယ် ly oud draw လေးယောက်လို့ပေးထားလိုက်မယ် good အဲ့တော့ draw လေးယောက် order enter ခောက်ပြီးတော့ import class ထည့်နေလိုက်မယ်နောက်ထပ်တစ်ခုကကြတော့ကျွန်တော်က draw လဲပွင့်လဲပွင့်လာရော draw ပွင့်လာကြောင်းတည်တဲ့အချက်ကို action bar drawer toggle ကိုတင်ပေးမယ် action bar drawer toggle ကကျွန်တော်တို့ရဲ့ action bar နဲ့ draw ကျွန်တော်တို့ရဲ့ဟဲ့ဒီ draw လေးယောက်ကိုချိတ်ဆက်ပေးပါလေနော်အဲအဲ့တော့ကျွန်တော် action bar drawer toggle လေးယူပေးရမယ် private xdi1 action bar diw ရဲ့ drawer toggle android support v7 နဲ့ကမိတ်ဆွေတို့ဟို documentation မှာတစ်ချက်ဖတ်လို့ရတယ် android action bar drawer toggle ဘယ်လိုအလုပ်လုပ်လဲဆိုတော့နော်ကျွန်တော် diw ရဲ့ drawer tuggle toggle လို့နာမည်ပေးထားလိုက်မယ်နော်အဲ့တော့ဟာဒီ draw toggle ရော draw လေးရောအဲ့တော့ကျွန်တော်ဒီမှာ draw လေးရောတော့ရှိပြီဒီ fragment ကနေပြီးတော့ကျွန်တော် draw လေးရောယူအောင် fragment မှာမှာ draw လေးရောမပါတာမိတ်ဆွေတို့ကြည့်လိုက်နော်အဲ့တော့ဘာမှာ draw လေးရောကပါအောင်တော့တစ်ချက်ချင်း draw လေးရောက main နဲ့မှာပါအောင်တော့မှာ draw လေးရောဆိုပြီးတော့အဲ့တော့ main ဆိုရင် main dot java class ကနေပြီးတော့ draw fragment ဆိုရဲ set add ထဲကိုကျွန်တော် draw fragment ထဲကို draw လေးရောတနည်းနည်းနဲ့လှမ်းပို့ပေးရမယ်ပို့မယ်ဆိုတော့ကျွန်တော်လမ်းချိတ်ဆက်ထိုင်တာပါရှိလေအဲ့ set up ဆိုတဲ့ method ရှိတယ်အဲ့ set up ဆိုတဲ့ method ထဲမှာလမ်းပို့ပေးမယ်ပို့မယ်ဆိုတော့ number 1ကျွန်တော် draw လေးယောက်ကိုလမ်းပို့ပေးမယ်ဆိုတော့အဲ့ draw လေးယောက်ရဲ့ find id ဆိုပြီးတော့ကျွန်တော်တို့က draw လေးယောက်ကိုလမ်းခေါ်ပေးလိုက်ဒါပေမဲ့ draw light ရှိမှတော့ဆိုလေးတမီးလေးနော်အဲ့တော့ five by nine draw လေးရောက်ဒါပေမဲ့ဒီမှာအမားပြရတယ်ဘာကြောင့်လဲကျွန်တော် tight casting လုပ်ရမယ် draw လေးရောက်နဲ့ draw draw လေးအောင်နဲ့ tight casting လုပ်တာ good အဲ့တော့ဒီမှာ draw လေးရောက်တော့ရလာပြီ five by nine ID ရင်ဒါပေမဲ့ parameter ကျွန်တော်တို့က draw လေးအောင် five by nine ID r.id. draw လေးရောက်ဒါဆိုမှန်သွားရကျွန်တော်ဘာမားနေသေးလို့လဲအာဆက်ရမှာ draw လေးအောင်လက်တင်မခံနေလို့ရရဲပကိစ္စမရှိကျွန်တော်ကနှစ်ခုပို့မှာပထမတစ်ခုက draw လေးအောင်နောက်တစ်ခုက2 bar ပို့ရမယ်ကျွန်တော်တို့ t b r bar 2 bar ပို့လိုက်မယ်အဲ့တော့ 2 bar draw လေးအောင်ဘာကြောင့်ပို့ရလဲတည်ချင်းနောက်ခဏကြာရင်ကျွန်တော်လက်တွေ့တည်လာလိမ့်မယ်တစ်ခုတော့ draw လေးအောင် 2 bar ကိုကျွန်တော်လာဖမ်းလိုက်ဒီမှာကျတော့ diw ရဲ့ draw က4အောင်diw ရဲ့ draw က4အောင်လိုပဲလမ်းဖမ်းတာနောက်တစ်ခုကကျတော့ကျွန်တော်က tool2ဘီအာဘာ Android support v7 widget ထဲက2 bar 2ကျွန်တော်က t bar ဆိုပြီးဖန်ထားလိုက်မယ်အဲ့တော့ရလာတဲ့2 bar draw လေးအောင်ကိုကျွန်တော် setup လုပ်တော့မယ် number 1ကကျွန်တော်တို့ဟာမှလာတဲ့ global variable ဖြစ်တဲ့ global instant တစ်ခုဖြစ်တဲ့ m draw လေးအောင် m draw လေးအောင် x equal to ဆိုပြီးတော့ဟိုဘက်ကလမ်းပို့လိုက်တဲ့ draw လေးအောင်နဲ့ညီပေးလိုက် okay number 2ချက်က2 bar ခဏကြာမှ2 bar ကိုဘာကြောင့်တော့လဲမိတ်ဆွေတို့ဒီလာမယ် load တယ်ဒီလောက် load တယ်တော့ကျွန်တော်က m draw လေးအောင် is equal to draw လေးအောင်ဆိုရင်ရပြီနော်နံပါတ်3ကျွန်တော်ဗာဆက်လုပ်မလဲဆိုတော့တစ်ချက်ကြည့်လိုက်မယ်ချင်းရှိသေးတယ်ဒွာလေးယောက်လဲရလာပြီဒီ2 bar လဲရလာပြီအဲ့ဒါဆိုကျွန်တော်ဗာလုပ်တော့မလဲဆိုတော့ hey ဒီရဲ့ option bar draw toggle ကို instantiate လုပ်တော့မယ်m diw ရဲ့ drawer toggle toggle x equal to new acdi action bar draw toggle အဲ့တော့ action bar draw toggle ကိုခေါ်ရတဲ့မိတ်ဆွေတို့ကျွန်တော်တို့ထည့်ပေးရမယ့် parameter 4ခုနဲ့5ခုအတွင်းရှိတယ်လေးခုကတော့ကျွန်တော်တို့က 5.0 မတိုင်မီ lollipop မတိုင်မီ version တွေတော့ငါးခုကတော့အခုကျွန်တော် lollipop version မှာ 2 bar dot version တော့ပေါ့နော်သူက number 1က draw layout activity ထည့်ရမယ် number 2က draw layout ထည့်ရမယ်အောက်မှာကြီးကြီး number 3က 2 bar ထည့်ရမယ် number 4ကကျတော့ကျွန်တော်က string value ဖြစ်တဲ့ open drawer discussion resource ရဲ့ close drawer number 5ကကျတော့ close drawer discussion drawer content resource
ဟာမတော့ content description resource နံပါတ်1က activity ဆိုတော့ကျွန်တော်တို့က activity မရှိဘူးဒါပေမဲ့ get activity ဆိုပြီးတော့ fragment ကသူ့ကိုကျွန်တော်တို့ host လုပ်ထားတဲ့ fragment ရှိတဲ့ဒီ main class ထဲကနေပြီးတော့လိုင်းယူလိုက်မယ်ကျွန်တော်တို့ activity main class ဆိုတာတရားကိုပဲပြောတာပေါ့ဒီ main ကိုပဲအဲ့တော့ activity activity ကိုလိုင်းယူပြီးနံပါတ်2မှာကျတော့ကျွန်တော်တို့ဘာယူရမလဲနံပါတ်2ကကျွန်တော်တို့ draw 4ယောက် sorry မေ့နေလို့ပြီးတော့ draw 4ယောက်ဆိုရင် m draw 4ယောက်ကျွန်တော်တို့ဒီမှာရလာတဲ့ draw 4ယောက်ပေးလိုက်အောင်မယ်နံပါတ်3က2 bar 2 bar တော့ရရဲဒီမှာ t bar ဆိုပြီးတော့2 bar ရဲ့ icon လေးအပြောင်းလဲရှိရင်ဒီကနေကျွန်တော်တို့ update လုပ်ပေးမယ်နံပါတ်4က draw close draw နံပါတ်4က draw open အတွက် string value နံပါတ်5က drawclose to string value အဲ့တော့ကျွန်တော်တို့ value ကိုသွားလိုက် string string မှာတစ်ချက်ကြည့်လိုက်ရင် draw open နဲ့ draw close to string value တွေတိဆောက်ပြီးွားရင်မိတ်ဆွေတို့ကမတိဆောက်ရတဲ့တိဆောက်လိုက်ကျွန်တော်ကတော့ r.string.draw open နဲ့ r.string.draw string.draw close ဆိုပြီးတော့နှစ်ခုထည့်ပေးထားလိုက်မယ် good အဲ့တော့အဲ့ဒီနှစ်ခုထည့်ပြီးပြီဆိုတော့ကျွန်တော်တို့က override လုပ်ပေးရအောင်မယ်အမေဆိုရချက်ကြည့်လိုက်ဒီနှစ်ခုထည့်ပြီးကျွန်တော်တို့ပိတ်သွားပြီအဲ့တော့ဒီ draw open နဲ့ draw close ကဘယ်သူကနေသူ့ကို update လုပ်ပေးမှာလဲဆိုတော့ကျွန်တော်တို့ရဲ့ m draw android လေးယောက် set draw lexana ဟုတ်ပြီနော်ဒီ draw လေးယောက်ကအခုအဖြူအောင်လေးယောက်ကြီးပေါ့နော်ဒီ draw လေးယောက်ကဘာလုပ်နေလဲအဖြူအောင်လေးယောက်သူထဲမှာဒီ2 bar လဲပါတယ် contact area ဖြစ်တဲ့ဒီ text view ထားတဲ့ area လဲပါတယ်သူကဘာလုပ်နေလဲဆိုတော့ draw close လား open လားကိုနားထောင်ပေးနေမယ် draw open လုပ်ပြီး close လုပ်ပြီးဆိုတာ ਨੇ ဘယ်သူ့ကိုတင်ပေးမလဲ draw action bar draw toggle ကိုတင်ပေးလိမ့်မယ်အဲ့တော့ကျွန်တော်က m draw toggle ကိုကျွန်တော်လမ်းပြီးတော့တင်ပေးထားမယ် m draw toggle ဆိုပြီးတော့ good အဲ့တော့ဒီ m draw toggle မှာကြာလဲဒီကနောက်က draw လေးယောက်ကတော့ဒွါလေးတိုက်ကြပြအဲ့တော့ဒီဒွါလေးယောက်က action bar draw toggle တင်ပေးပြီဆိုရင် action bar draw toggle ကdraw open လား draw close လားကိုကျွန်တော်တို့ပြပေးလိမ့်မယ်ပြပေးမယ်ဆိုတခါတည်း override method နှစ်ခုဖြစ်တယ် draw open ဆိုရင်အလုံးလုံးပဲ method ရယ် open draw method ရယ် on open draw open method ရယ်ပြီးတော့draw ပိတ်သွားရင်အလုံးလုံးပဲ on draw close method ရယ်နှစ်ခါလုံးနောက်ခုလုံး override လုပ်လိုက်မယ် on draw close ပေါ့ on draw open ရဲ့အပေါ်မှာတစ်ခုကဝင်သွားတာ on draw close အဲ့တော့ on draw open ကိုမှကျွန်တော်ထည့်ပေးမယ် on draw ရဲ့ draw op ရဲ့ open ကအဲ့တော့ on draw open နဲ့ on draw close တို့ရပြီအဲ့တော့မိတ်ဆွေနည်းနည်းရှင်းမယ်လို့ထင်တယ်ဒါပေမဲ့မရှင်းရင်လည်းနည်းနည်းရှုပ်နေနှစ်ချိန်သုံးချိန်လောက်ကြိုးစားကြည့်ကြည့်နံပါတ်1ကတော့ m draw 4ယောက်ဆိုတာဒီအဖြူအောင်ရော fragment ရောရှိရဲ့4ယောက်ပေါ့အဲ့ဒီ4ယောက်က draw open ဖြစ်လာလား close ဖြစ်လာလားကိုနားထောင်နိုင်တယ်အဲ့တော့သူနားထောင်လို့ draw ရဲ့ activity ပြောင်းပြီ action ပြောင်းပြီပေါ့သူက status ပြောင်းပြီ sorry step open တော့မဟုတ် close ဆိုရယ် status တစ်ခုပြောင်းနိုင်တယ်သူကဘ누구ကိုလန်တိုးတင်ပို့မလဲ m draw toggle ကိုတင်ပို့မယ် draw toggle ကကြတော့သူ့ကိုတင်ပို့ပြီဆိုရယ် draw open နဲ့ draw close ကိုအလုံးလုံးခိုင်းမယ်အဲ့တော့ဘလို့အလုံးလုံးခိုင်းလဲတရားအောင်ကျွန်တော် log log d ဆို dot log d ဆိုပြီးတော့ draw open အလုံးစားလောက်တာနဲ့ဘာလုပ်မလဲဆိုတော့ bib က viber ဆိုတဲ့ tag ကိုခေါ်မယ်ပြီးတော့ locker output လုပ်ပေးမယ်သူဘာလို့လုပ်ပေးမလဲဆိုတော့ diw ရဲ့ drawer ope and ed open ဆိုပြီးတော့ချက်လုပ်ပေးလိုက်is device မထည့်တာကိုစိတ်မရှိပါနဲ့ဒါဟိုအင်္ဂလိပ်စကားတင်တယ်မဟုတ်ပြန်အောင်လीနော်အဲ့တော့ဒီမှာ drawer close ကြရင်လဲကျွန်တော်တို့က drawer close ဆိုပြီးတော့လမ်းပြီးတော့တင်ပို့ပေးမယ် okay အဲ့တော့ကျွန်တော် save တစ်ချက်နှိပ်လိုက်မယ် bin run တစ်ခွတစ်ချက်လောက်ချလိုက်မယ်ပြီးရင်ကျွန်တော် locker ကနေစောင့်ကြည့်မှာပေါ့နော်okay jenny motion မှာ run မယ်လို့တစ်ချက်ပြောလိုက်ကျွန်တော်မျှော်လင့်ထားတဲ့အတိုင်းဆိုရင်ပေါ့ကျွန်တော်တို့စီစဉ်ချထားတဲ့အတိုင်းဆိုရင် draw open လောက်တာနဲ့ action မှာ draw toggle ကိုခေါ်ပြီးတော့open ဖြစ်ကြောင်း message ပြပေးမယ် close လုပ်ရင်လည်း close ဖြစ်ကြောင်း message တကယ်ပြပေးလိမ့်မယ်အဲ့တော့ကျွန်တော်လာပြီးတော့ locker ကနေတခါလေးလာပြီးတော့ filtering လုပ်မယ် edit filtering မှာ filtering မှာကျွန်တော်ဒီမှာ bibe ရ viber ကိုတစ်ချက် filter လုပ်မယ်လို့ပြောမယ် filter လုပ်ပြီးယူမယ်လို့ပြောမယ်အဲ့တော့ကျွန်တော်ဒီမှာတစ်ချက်လာပြီးတော့ draw open လုပ်ချလိုက်မယ်တစ်ချက်အဲ့ဆိုရင် draw open ဆိုရင်ဘယ်လိုလဲ locker demo ရလိုက်မယ်ဒီဘက်မှာကျွန်တော်ပြန်ပိတ်လိုက်မယ်အဲ့ဒါဆိုရင် draw close ဆိုပြီးပြနေလိမ့်မယ်ပြောချင်တာပါလေဆိုတော့ကျွန်တော်အလုပ်လုပ်တာအခုအချိန်ဒီတိအောင်မြင်နေသေးတယ်ဆိုတော့အချိန်ဒီပြောချင်တာအဲ့တော့ကျေးဇူးအများကြီးတင်ပါတယ်ဒီတင်ခန်းတာတော့ကျွန်တော်ဒီမှာခဏရက်လိုက်မယ်